ဝန်ရမ်းမြေမကဲကြော်မြေအခြေခံလူရမ်းစားဘုရားမြန်မာတိုးတက်ရေးပါတီကဥဆောင်ပြပလုတ်ဖို့ရှိတဲ့တက်မတော်ထောက်ခံပွဲကိုစပွန်ဆာပေးထားတာမရှိဘူးလို့တက်မတော်ဘက်ကငြင်းဆန်လိုက်ပေမဲ့ဝင်းအန်သူတွေတော့ရှိနိုင်တယ်လို့ပြောဆိုလိုက်ပါတယ်။နေပြည်တော်မှာဇန်နဝါရီ26ရက်နေ့ဒီကနေ့ပြုလုပ်ခဲ့တဲ့တက်မတော်သတင်းသာရှင်းလင်းပွဲမှာတက်မတော်ထောက်ခံသူတွေပြုလုပ်မဲ့တက်ထောက်ခံပွဲနဲ့တက်မတော်ပတ်သက်မှုကိုသတင်းနောက်တီကမေးမြန်းရမှာတက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြောပါတယ်။တက်မတော်အနေနဲ့တော့စပွန်ဆာလုတ်ဆရာအကြောင်းရှိပါဘူး။ ကျွန်တော်ပြောတဲ့စကားအတိုင်းပဲပြောအောင်ဝင်းရံသူတွေတော့ရှိမှာပေါ့ဝင်းရံသူတွေလေဝင်းရံသူတွေရှိမှာပေါ့ဟဲ့ဝင်းရံသူတွေရှိတာကတော့ဝင်းရံသူတွေဝင်းရံနေရတော့အပြစ်မဟုတ်ဘူးလို့ရှိရဆိုချင်တယ်ပေါ့နော်ဝင်းရံသူတွေပြောခဲ့တဲ့စကားတွေအတိုင်းပဲပြောရတော့အခွဲစီတိုင်းမှာတော့သူတို့ဝင်းရံသူတွေတော့ရှိနိုင်ပါလိမ့်မယ်ရှိနိုင်မှာတော့တော့ကျွန်တော်တို့ရောက်လို့ပေါ့တတ်မတော်အနေနဲ့တော့စပွန်ဆာလုံးဆိုင်အောင်လည်းမရှိပါဘူး နေပြည်တော်ရှိကာကွယ်ရေးဦးစီးချုပ်ယုံနီ site ထုမဲ့စူပါကြောက်တိုင် site ထုဘဲကိုမိုက်ကယ်ကျော်မြင့်ရဲ့အခြေခံလူတန်းစားဘဝမြန်မာတိုးတက်ရေးပါတီကဥဆောင်ပြုတ်လုံးမှဖြစ်ပြီး၂008ဖွဲ့စည်းပုံအခြေခံဥပဒေရမျိုးချစ်တက်မတော်ကတိုင်းပြည်ကိုကာကွယ်ပေးရန်လို့အမည်ပေးထားတဲ့တက်ထောက်ခံနဲ့လှုပ်ရှားမှုကိုဇန်နဝါရီလ28ရက်နေ့မနက်မှာအမြန်လမ်းရန်ကုန်တိုးဂိတ်မှာစတင်မှုမိုက်ကယ်ကျော်မြင့်ကညွှန်ကြားထားတယ်လို့ပါတီရဲ့ဗဟိုလုပ်မှုဆောင်ဖွဲ့ဝင်ဒေါ်မမိုခင်ကပြောထားပါတယ်အခုလိုဝရမ်းပြေးတယောက်ကဥဆောင်ပြုတ်လုံးနဲ့တက်ထောက်ခံပွဲနဲ့ပတ်သက်လို့ စံကမျိုးခြေဆိုင်နမဲကျော်ရှင့်နေတူဖြစ်တဲ့ဥကြီးမြင့်ကခုလိုပြောပါရဲ။ဘဝရောရံပြေးတယ်လ ਾਇ စီဖားနိုင်ုံပဲလေဟုတ်လားမခုကဝရံပြေးကိုမဖားနဲ့လေဥောဆောရတယ်ဆိုရင်အဲဝရံပြေးအားပေးမှု ਨੇ ရဇက်ကြီးဥပဒေမှာပြဋ္ဌာန်းထားတယ်ဝရံပြေးကိုဖုံးကွယ်ခြင်းဥပပေါင်းဆောင်ခြင်းဆိုရင်ရဇက်ကြီးဥပဒေမှာအတ္တိပေးရမယ်လို့ပြဋ္ဌာန်းထားတယ်ဒီဥပပေါင်းကြည့်ပေါ့ဟုတ်လားမိုင်ကန်ကျော်မြင့်ဟာမြို့နယ်တုံးကူမှာတရားစွဲခံရရတဲ့ ကျဲကအလို့ရှိနေတဲ့ဝရမ်းမြေတူဖြစ်ပြီးပြီးခဲ့တဲ့2019ခုနှစ်အတွင်းကတောင်ငူမြို့နယ်မှာဘာသာရေးအကြမ်းပြဆူပူမှုကြောင့်ပုံမှန်900ခါခွေနဲ့ထောင်နဲ့တစ်နှစ်ချမှတ်ခံခဲ့ရသူပါ2020ခုကပွဲမတိုင်မီဩဂုတ်လကကံဝင်ဥစိချုပ်နယ်နိုင်ငံရေးပါတီ34ပါတီတို့တွှိတ်ဆောင်ရာမှာမိုက်ကယ်ကျော်မြင့်လဲပါဝင်ခဲ့ပြီးဝချုပ်မှုကြီးမဲအောင်လိုင်းနဲ့မိုက်ကယ်ကျော်မြင့်ကိုတွဲရထားတဲ့ဓာတ်ပုံအင်တာနက်ဆာမျက်နှာမှာပေါ်ထွက်လာပြီးနောက်ဝေဖန်မှုတွေရှိခဲ့ပါတယ်ခင်ဗျာ